နိုင်ငံနိုင်ငံမှာဇွန်လလကအာဏာသိမ်းမှုဖြစ်ပွားခဲ့ပြီးတဲ့နောက်နိုင်ငံအတွင်းတက်ဆွဲထားတဲ့ပြင်သစ်တပ်တွေကိုပြန်လည်ရုပ်သိမ်းဖို့ပြင်သစ်အစိုးရအားတောင်းဆိုဖို့ထောင်နှင်းချီတဲ့နိုင်ငံပြည်သူတွေဟာစက်တမ2ရက်ကနေရမီမြို့တော်မှာစုရုံးခဲ့ကြပါတယ်။နိုင်ငံမှာပြင်သစ်စစ်တပ်တည်ရှိမှုကိုဝေဖန်နေတဲ့လူမှုအဖွဲ့အစည်းတချို့ရဲ့တိုက်တွန်းမှုအပြီးမှာဆန္ဒပြသူတွေကပြင်သစ်စစ်သားတွေတက်ဆွဲထားတဲ့စခန်းအနီးမှာစုရုံးခဲ့ကြတာဖြစ်ပါတယ်။ဆန္ဒပြသူတွေကပြင်သစ်စစ်တပ်ကိုနိုင်ငံအတွင်းကနေထွက်ခွာဖို့တောင်းဆိုထားတဲ့လက်ကင်ပိုစတာတွေကင်ဆောင်ခဲ့ကြပါတယ်။ပြင်သစ်ဟာဖြုတ်ချခံခဲ့ရတဲ့သမရကိုထောက်ခံနေခြင်းဖြင့်ပြည်ရည်ကိုပြောင်ကြားကြဝင်ရောက်ဆွတ်ဖက်နေတယ်လို့နိုင်ငံစစ်အစိုးရကစွပ်စွဲခဲ့ပြီးနိုင်ငံအတွင်းပြင်သစ်စန့်ကျင်တဲ့ဆန္ဒပြမှုတွေဖြစ်ပွားခဲ့ပါတယ်။2021ခုနှစ်ရွေးကောက်ပွဲမှာအာဏာရလာခဲ့ပြီးနိုင်ငံတည်ငြိမ်ရေးအတွက်မျောလင်းချက်တွေမြင့်တက်စေခဲ့တဲ့ပြင်သစ်ရဲ့မဟာမိတ်နိုင်ငံသမရမိုဟာမက်ဘာဇွန်ဟာဇူလိုင်26ရက်က၎င်းရဲ့အစောက်တပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးထိန်းသိမ်းခြင်းကိုခံခဲ့ရပါတယ်။ပြင်သစ်ဟာဘာဇွန်ဘက်ကနေရည်တည်ခဲ့ပြီးတဲ့နောက်ပြင်သစ်နဲ့မဟာမိတ်နိုင်ငံတွေရဲ့နိုင်ငံနဲ့ဆက်ဆံရေးတွေကျဆင်းခဲ့ပါတယ်။